ကျန်တော့ရင်းနှစ်တရားတို့တရားစခန်းပေါ့နော်ဒီနှစ်ကတော့အလုတ်ကန်းသားလာလို့ရှင်တော့ညီမတချင်းဆိုပို့တော့ဟိုစဉ်းစားထားရပေါ့နော်ဟုတ်ကျန်မှာတချင်းဆိုရ feeling ကတော့ဒါတော့ feeling ကတော့လိုမျိုးကြီးတော့ထူထူထူတော့မရှိပါဘူးဒါပေမဲ့ပရိသတ်တွေကိုဖြောပြရတဲ့အတွက်ဟိုနေပါရယ်ဆိုလို့ရှင်တဲ့ပရိသတ်တွေနဲ့တွေ့ရခဲ့နေမှာဖြောပြရရယ်ဆိုလို့ရှင်ပရိသတ်တွေနဲ့တွေ့ရတဲ့အတွက်ပြောရပေါ့နော်ဟုတ်ဒါကြာနေမှာအပြင်ထွက်ပြီးမန်နက်တွေထိုင်နေတိုင်းအဲ့လိုမျိုးထိုင်ပြီးတော့အဲ့လိုဖြတ်သန်းခဲ့ရနေပေါ့နော်မနစ်ကတော့အဲမန်နက်သွားရတယ်ပေါ့နော်အဲဟိုးရှေ့ရောဆိုစတိုက်တချင်းဆိုဖြစ်တာများရဲ့ပြီးတော့တရားစခန်းအဲအကြောင်းဟိုတချင်းဆိုလို့ရှိရင်ဒီမှာတိတ်ကြိုက်တယ်တော့မပါတော့အဲ့လိုဆူဆူဆီဆီနေရတာမကြိုက်ဒါပဲပျော်ဆိုလို့ရှိရင်တော့တကယ်ချင်းနဲ့ပျော်နေတဲ့အချိန်ဆိုရင်တော့ပျော်ရဲ့ဒါပဲတချင်းဆိုလာရောတိတ်ကြိုက်တယ်တော့မပါဘူးဟုတ်အခုကတော့မသိသေးဘူးပေါ့နော်မသိသေးဘူးဆိုနှီးမှပဲသိရမှာပေါ့ဒါတော့ဟိုကလန်းနဲ့အလုပ်ပေါ်မှာမူတည်ပြီးတော့ညီမဟိုဗမာရှိမယ်ဆိုတော့ဟိုနှီးမှပဲသိရမှာပေါ့ဟုတ်ဒါကြောင့်မှာပိတ်တဲ့အားလုံးပေါ့နော်အနေနဲ့ကဲကဲနဲ့ပျော်ရွှင်စွာဖြတ်သန်းနိုင်ပါစေလို့ပဲဆုတောင်းပေးပါတယ်